မနေ့ကမှ rap စာဆိုပြီးဘသူမှဒီနေ့နာမည်မချိဘူးအောက်ချေဘွားကိုမှန်တကယ်သိသူတယောက်ကဘရောမှမှန်လည်းမရှိဘူးလူတိုင်းကတော့ရင်လေးသားမှာပဲအရေးချင်းနဲ့လေးမမပါပဲနာမည်ကြီးနေတဲ့ကောင်တွေကတော့တနေ့နေ့စင်ပေါ်ကနေခွေးချကြမယ်နာမည်မချိလဲခင်းမဆိုင်ပါ show ဝဲတိုင်းမှာတော့ဒူကြိုက်ပြဖူလိုက်တာလို့ပြောတဲ့ကောင်တွေပဲငါဒီဇိုင်းကိုကြီးတူလိုက်တာစိတ်ခေါ်နေတတ်တဲ့ဒူတွေကိုလည်းပြောမလို့ဟောတယ်လို့အကြောပင်လျက်ကာယံတွေကိုလည်းရင်လို့သုံးတယ်ကြည့်မရရင်လည်းဘောပြည့်ရဲ့ hip hop လောကမှာဝေဖန်နေဆိုတော့ချစ်စရာကောင်းတယ်ကြောက်စရာမဟုတ်မောင်းမာတာမှကြောက်စရာအဲ့ဒါဆောက်စစ်မရှိတဲ့အချောင်းမလို့နောက်ထပ်တစ်ခုမဲလိုက်အောင်မဲရှောင်ရှားလာမယ့်အချောင်းလာလို့ကလေးကချေတွေကမြောက်စားထားလို့စောက်ပါဝနေတဲ့အချောင်းမတအုပ်တော်တဲ့ဝင်မှမုံစိုးဖြစ်တာမုံစိုးတစ်ခါတလေသားကောင်ဖြစ်တယ်နားမထောင်ခြင်းမင်းနားမထောင်နဲ့ဟဲ့အောင်မဲလိုက်မယ်မင်းစားဘလောက်ပြင်းလဲမထိုးခင်ကလေးကနဖူးကရှောင်ရဖြစ်တိုင်းလဲဂုံလူးဆောင်ဒင်းနေကြတဲ့မင်းအဖေကလည်းလမ်းမတော်ဖို့တော့မဟုတ်ဘူးဟဲ့အောင်ဘာမှငါလာပါရမလို့ဘာမှငါလာပါရမလို့just ရထားလို့လည်းကြွားရမလို့ just ရထားလို့လည်းကြွားရမလို့ကြွားလာတော့ကတော့ခါကအရှုံးငါသွားကြထိုးပြီးတော့ဝါစားမလို့မဖြုံသေးဘူးဆိုပလာယာထိုးပြီးသွားပါချို့နောက်စားပါတို့